How much importance the EU attaches to democracy and to the different principles that go with democracy, the rule of law, political pluralism, defense of human rights, etc. It's very difficult to engage in democracy if you don't have peace. So happy International Democracy Day, thank you very much and enjoy the show. ဒီမိုကရေစီနဲ့ညီချင်းချင်းအောင်ဘယ်လိုလုပ်ရမလဲဆိုရင်မိကွန်းတွေကိုတိခါထားပြီးတော့ပြောမှာပါ။ဒီကောက်ပွဲတစ်ခုအောင်မြင်နေဆိုတာကကျွန်မတင်ပါတယ်ဟိုလူ့လက်ပြီးတရားမျှတမှုလည်းရှိရမယ်။နောက်တစ်ခါညီညွတ်မှုလည်းရှိရမယ်။ဘယ်သူနိုင်ပြီးတော့ဘယ်သူရှုံးတာရုပ်ောက်ပွဲတစ်ခုရဲ့အောင်မြင်မှုရဲ့အင်ဒီကေတာမဟုတ်ပါဘူး။ ဆက်ပြီးနားထောင်ပေးနေတဲ့ဧည့်သည်တွေကိုလည်းအများကြီးကျေးဇူးတင်ပါတယ်။အကြီးစုချက်စကားနဲ့ပဲအခုဒီဆွေးနွေးပွဲကိုပြီးဆုံးပြီးတော့ပြီးဆုံးပါပြီးလို့ပြောချင်ပါတယ်။ဒီဆွေးနွေးပွဲကို